ခုဒီပုံလေးကိုအမသင်ပေးမယ်ကျောင်းသူစကတ်မှာအောက်က drop လုပ်ထားတဲ့ပုံစံကိုအခြေခံပြီးတော့နော်ဒါမျိုးလေးကိုတစ်ချက်သင်ပေးမယ်အဲ့ဒါဆိုရင်အမတို့ဘာလုပ်မလဲဆိုတော့နှစ်တောင်ကားပက်တန်တစ်ခုလုပ်မယ်တောင်ကားပက်တန်ကအပူနဲ့ဆွဲထားဟိုဘက်ခြမ်းဒီဘက်ခြမ်းဖြတ်လိုက်လို့ရှိရင်စကတ်တစ်ထည်လုံးသာပါရမယ်နော်အဲ့ဒီလိုတောင်ကားပက်တန်တစ်ခုလုပ်မယ်အဲ့ဒီပက်တန်ကိုဘာလုပ်မလဲဆိုတော့ကျမတို့ဒီပုံလေးကိုကြည့်မယ်ဆိုလို့ရှိရင်သူကအတွန့်ဘယ်နှစ်ခုထည့်ထားရလဲတစ်ခု2ခု3ခုเนาะအဲ့ဒီ3ခုထည့်မယ်ဆိုတော့အမတို့ပက်တန်မှာ3နေရာမှတ်ပေးရမယ်ဒီဒေါက်နေရာတက်တဲ့ဆိုလို့ရှိရင်မတို့ဒီဘက်တစ်ခုခုဘက်တစ်ခုဖြစ်တဲ့အတွက်2ခုရမယ်ဒီအလင်မှာတက်တဲ့အခုဆိုတော့3ခုရမယ်เนาะအဲ့ဒီ3ခုကိုမတို့ထောက်ချိုးမယ်ထောက်ချိုးမယ်ဆိုတော့ခါကြတော့သူကကပတ်ကိုဘာနဲ့တက်ထားရလဲအမတို့အပြင်ကပတ်เนาะအပြင်မှာထုတ်ပြီးတော့တက်တဲ့ကပတ်အဲ့လိုဆိုတော့တို့ဒီကနေပြီးတော့အမတို့ကပတ်စာဖြတ်ချမယ်ပေါ့ကပတ်စာအခုအမတို့ဘယ်လောက်ဖြတ်မလဲဆိုတော့ဒီကပတ်ကတော့နည်းနည်းကြီးမယ်3 cm ဆိုရင်တော့မလှောက်5 cm အနည်းလေးဖြတ်မယ်နော် 5 cm 6 cm နော် 7 cm ဖြတ်လို့ရတယ်နော်အခုအမဒီမှာ5 cm ဆိုပြီးတော့ကပတ်ကလေးကိုဖြတ်လိုက်မယ်ဒီထိပ်ကနေပြီးတော့5 cm ရှိတဲ့နေရာကိုမှတ်မယ်နော်မှတ်ပြီးလို့ရှိရင်အဲ့ဒါလေးကိုအမတို့ပေကွေးလေးနဲ့ဝိုက်ပြီးတော့သူ့နဲ့တန်းတန်းလေးဖြစ်အောင်ဆွဲထုတ်လိုက်ဒီရတယ်ဆိုလို့ရှိရင်ဒါကိုဖြတ်ချလိုက်ဒါဆိုလို့ရှိရင်ဒါကပတ်စာရသွားပြီเนาะကပတ်စာဒီလိုလေးရပါပြီရပါပြီဆိုတော့မှအမတို့အခွဲအတွက်ကိုစဉ်းစားတော့မှာအခွဲအတွက်ကိုစဉ်းစားမယ်ဆိုလို့ရှိရင်သူကအဆုံးအထိခွဲရမှာเนาะအဆုံးအထိခွဲပြီးတော့မှဒီမှာ drop ပြန်လုပ်မှာ drop ပြန်လုပ်မှာဆိုတော့အခုဒီနေရာခါနေရာထောက်ထိုးထားတဲ့နေရာခါရဲ့ထောက်ထိုးထားတဲ့နေရာဆိုတာကအမမှတ်ခဲ့တယ်ခါကိုတဝက်ဝက်ပြီးမှတ်ခဲ့တာဖြစ်တဲ့အတွက်ဒါနဲ့ဒါနဲ့တက်ွက်ရှိတယ်အဲ့တော့ဒီအောက်ပိုင်းကိုလည်းအမတို့ကဒီပက်ပက်လေးကိုတိုင်းလိုက်တယ်နော်ပက်ပက်လေးကိုတိုင်းပြီးလို့ရှိရင်သူ့ရဲ့တက်ွက်ကိုမှတ်လိုက်မယ်ပက်ပက်လေးကိုဘယ်လိုတိုင်းမလဲဆိုတော့ပေဒံနဲ့တိုင်းနော်ပေဒံတို့ပေချိုးတို့နဲ့ပေချိုးတို့နဲ့ဒီလိုမျိုးပတ်ပြီးတော့တိုင်းမယ်နော်အခုဆိုလို့ရှိရင်အမဆိုလို့ရှိရင်ဘယ်လောက်ရှိလဲဆိုတော့36ရှိတယ်36ဆီရဆိုတော့ဒါဆိုလို့ရှိရင်တဝက်ပွက်တည်ပဲเนาะမမှန်းမိထားတယ်အဲ့ဒီဟာကိုဒါနဲ့သွားပြန်ဆက်မယ်เนาะဒီအပေါ်နဲ့တစ်ခါရဲ့သွားဆက်မယ်သွားဆက်ပြီးတော့ခွဲချလိုက်မယ်ဒီလိုလေးဆက်လိုက်မယ်ဆက်ပြီးသွားပြီဆိုလို့ရှိရင်မတော့တစ်ခါရဲ့ခွဲမချလိုက်ဘူးတစ်ခါရဲ့ခွဲမချပဲနဲ့အမှတ်ကလေးတွေမှတ်မယ်เนาะအခုဒါဆိုလို့ရှိရင်ဒီဘက်ကအလဲခေါင်ကတစ်ခုခွဲမှာသူကအတွက်ကလည်းအလဲမှာထည့်ကျင်တာဟုတ်အလဲမှာထည့်ကျင်တာပြီးတော့ဒီမှာတစ်ခုခွဲမယ်ခွဲမယ်ဆိုတော့ခါကြတော့လိုဖြစ်သွားမလဲဆိုတော့ဒီဘက်က1ဖြစ်မယ်ဒီဘက်က2ဖြစ်မယ်ဒီက3ဖြစ်မယ်ဒီက4ဖြစ်မယ်เนาะအဲ့လိုလေးမှတ်ထားမယ်မှတ်ထားပြီးတော့မှဒါကိုခွဲချလိုက်မယ်ဒီလိုလေးတစ်ချက်ခွဲမယ်ပြီးဒီအလေကောင်ကလေးတစ်ချက်ခွဲမယ်အဲ့လိုလေးခွဲမယ်လို့ခွဲပြီးတော့မှမမတို့ကသွားပြီးတော့နောက်ထပ်ပက်တန်တစ်ခုမှသွားပြီးတော့ကတ်မယ်ပေါ့နော်မမတို့ခွဲစာကိုထုတ်ယူမယ်အတွန့်စာကိုပြန်ထုတ်ယူမယ်အတွန့်စာကိုဘယ်လိုထုတ်ယူမလဲဆိုတော့မမတို့အခုအစင်တိုင်းလေးချလိုက် 1 2 3 4 เนาะไอ้1 2 3 4มาทีนี้ก็มา1ကိုစပြီးတော့ကတ်မယ်1ကိုစကတ်မယ်1ကိုတိတ်ကလေးနဲ့အရင်စလိုက်သူ့ရဲ့အကျယ်ကဘယ်လောက်ကြီးရမလဲလို့ဆိုလို့ရှိရင်အမတို့ခါးကိုတိုင်းရမယ်နော်ခါးကဘယ်လောက်ရှိလဲအပေါ်ဆုံးပေါ့နော်ဒီအပေါ်ရဲ့အကျယ်ဒီအပေါ်ရဲ့အကျယ်ဒါအခုဆိုလို့ရှိရင်အမတို့ဘုခါးရှိတယ်ဒီခါးကဘယ်လောက်ရှိလဲအဲ့ဒီခါးရဲ့နှစ်ဆဟိုဘက်မှာရှိရမယ်ဒီခါဆိုလို့ရှိရင်မဘလောက်ရှိတယ်ဆိုတော့တန်းရှိတယ်တန်းရှိတယ်ဆိုလို့ရှိရင်ခိုးဘက်မှာ20ရှိရမယ်20เนาะ20ဆိုတော့အမှတ်ကလေးရှိရမယ်သူကဘာဖြစ်လို့ဆိုတော့နှစ်ဖက်ခောက်ပါလေနှစ်ဖက်ခောက်မှာအဲ့လိုမျိုးအဲ့လိုဆိုတော့ခါကြတော့အမတို့သူ့ရဲ့အတိုင်းကို20ခိုးဘက်မှာရှိပေးရမယ်เนาะအခုဒါကတန်းရှိတဲ့အတွက်နောက်ထပ်အဲ့20ကိုအမကတက်ဝက်ထက်ဝက်လိုက်မယ်เนาะတန်းပေါ့เนาะသူ့ရဲ့ဒီခါရှိအတိုင်းပေါ့ဒီခါကတန်းရှိတယ်ဆိုရင်ဒီဘက်ကိုတန်းထုတ်မယ်ပြီးလို့ရှိရင်ဒီအောက်ကလည်းတန်းစီရန်ထုတ်မယ်เนาะဒါကိုရသရွေ့เนาะပြီးလို့ရှိရင်အဲ့ဒီနှစ်ခုမှာမပါလုပ်လိုက်မယ်ဆိုတော့ဆက်လိုက်မယ်เนาะဒီလိုလေးဆက်လိုက်မယ်ပြီးလို့ရှိရင်နောက်ထပ်ဟိုဘက်ကိုတန်းစီရန်ထုတ်မယ်တကယ်တမ်းထုတ်မှာတော့20စီရန်ပေါ့เนาะ
วันที่เสียงนักข่าวเข้าไปแล้วดินมือได้เท่าไรด่ะดินเท่าไปว่าลูกเสียงหัวมาดูดีมาปัตมาปัตมาส่งเลยส่งเลยเสียงมาละไอ้ส่งเลยมาพาลูกหลานมาเดี๋ยวเข้าไรไหมดินหลานจังเลยเข้าไรไหมมูยิ้มปัตยาหลานจังเลยเข้าไรไหมเข้าไปว่าลูกเสียงปัตมาตัวแทนมาเลยสิโรคุณอาการที่มาเดมาแดนเสียงที่อันนี้จะแดนเสียงทุกข์เลยอันนั้นเนาะไอ้แดนเสียงทุกข์เลยอันนั้นกูดูดูได้ตัวแทนดูดูได้ตัวแทนเพราะแทนดูดูเสียงบีเอ็นฮาริบูที่พี่อาส่งมาเนาะที่ส่งตู้ยาประเดิมมาพบเพื่อนที่ว่าส่งไปมามูยันประเดิมมาพบเพื่อนเอาเข้ามาบ่เนาะแต่เช้าดูเตะคลินิกกันดูแต่เช้าเตะคลินิกกันทั้งพี่ดูเสียงที่ว่าคุณอาการแดนเสียงมาละไอ้แดนเสียงมาเปลี่ยนเข้าเปลี่ยนเข้าไปดูสิที่บ้านมาลาเปลี่ยนแทบไปดูลิเปลี่ยนแทบนะไปดูลิเปลี่ยนแทบไอ้ที่มามาไอ้ที่ดูท่าไรแต่เฉยจะดูสิอามาดูค้าเนี่ยเอาที่มาดูอย่างค้าส่งเนี่ยเนี่ยนะไอ้ที่ค้าส่งเนี่ยเนี่ยอามาดูจะมาวันเนาะวันไปดูสิดูอย่างค้าเนี่ยที่ดูลาแทบที่ดูมิวได้แทบเนาะที่เอาสู่ดูสิเนี่ยที่เข้าท่าเนี่ยหลังจากนี้บอกแต่ๆนี่ยาวอ่ะมั้ยอะพอมาแล้วตุ๊กขาลิเนี่ยหนีอ่ะมั้ยเนาะทีโดမျိုးဖြစ်อ่ะជីไล่လို့ရှိရင်ပက်တန်ကဒီမှာหนีနေရမယ်เนาะအောက်ဆိုလဲအောက်หนีရမယ်အပေါ်ဆိုလဲအပေါ်မှာနှစ်ခုလုံးဒီလိုหนีနေရမယ်ပြီးလို့ရှိရင်ဘာလုပ်မလဲအဲ့ဒီဟာကိုတိတ်ပြန်ကတ်မယ်ဒီလိုလေးတိတ်ပြန်ကတ်မယ်ပြီးရင်ဒါကိုဖြန့်လိုက်ပြီးရပြီเนาะဒီဘက်တစ်ချမ်းအောင်လဲတိတ်ကတ်အောင်ပါดูเล็กกันเลยไหมก็ดีว่าพี่สูรุษีคุณคุณน่ากัดดีค้าใจไปเนาะดีค้าดีค้าเนี่ยแต่คุณน่ะทุกว่าแต่ว่ากูพิจารณาพี่เดียวเดียวหนีเลยเนาะหนีได้ขาจาระมาดีแบบกูดีแบบมาทุกข์แค่ตัวเดียวแดนเสียนักค้าเปลี่ยนทุกข์ปัทมาแดนเสียตะค้าทุกข์ไหมพี่ไอ้ที่นักคู่กูมาเย็นดีสาวช่วยไล่ไหมพี่นักคือแดนเสียตะค้าทัดทุกข์ไหมไอ้นี่นักผู้เลยมีเงาเลยสวยท่าไหนไหมเนาะพี่ดีอาส่งเลยเนาะดีอาส่งเลยออกมาบ้านลุงเลยเข้าไหนไหมปัจจัยอาส่งเลยเข้าไหนไหมเข้าบีว่าบีสุดฤทธิ์น่ากันเดมาสวยเกเรแดนเซียนสวยเกเรมีเงาเลยบอกว่าเปลี่ยนแทบไหมเนาะดีดูดีตัวแทบไหมเนาะว่าแทบฤทธิ์ดีมาตุปปัจจัยเอาผักออกมาดูเต็มคลิกกระทำไหมเนาะไอ้คลิกกัดทําดิบักก็แล้วคุณน้าก็เข้าเพ่ได้อาจารย์นี่คือดูลิเปลี่ยนเข้าได้อ่ะอะแล้วมาปัดตันปုံนี้ป่อลาวสักแก่มูยิ้มเฟรมนี้เปลี่ยนป่อลาวลูกเนาะดูลิเข้าทําเข้าทําไปเอาฉี่นี้ดิมาติดกัดทําดูลิอย่างนี้อีกครั้งจะให้ดิบักอสนเนาะดิบักอสนเอามาดิบักเปลี่ยนเข้าลาวกันเนาะกูว่าพอแบบดิบักหน้าแท้ชะเข้าตาဖြစ်ได้ด้วยสักกะฉုတ်ตาอดุดูเว้ยเนาะฉုတ်ตาสักกะกะฉုတ်ตานี่ไม่แค่กูกูอะมาสรุปရှင်สักกะ2မျိုး3မျိုးฉုတ်ขับปะอยู่ว่ะไอ้3မျိုးฉုတ်ปะท่าได้แท้อ่ะนี่ดูกูใจ้แต่ปုံสันฉုတ်ไปอ่ะอะเพียงดีหาก็တော့ตู้เนี่ยปုံสันอันใต้เนี่ยดีหาก็တော့กระบัดส่วนอะเพียงกระบัดเลยป่ะเนาะพี่เห็นดาดิกูมาดูเคลนหามั้ยเนาะทีโลเข้าไปแล้วกัดมาเนาะทีโลเข้าไปแล้วมารอบถัดปัดตันกัดมาหนึบลงရှင်มาดูบาดิผิดมั้ยแล้วสรุปดีค้าดิดีออกอภยาดิเนาะล้วยกုံมั้ยเนาะอะคูดีปัดตันนี่ก็ยังเข้าเข้าไปว่าหนิบไปว่าได้ด้วย3 3สรุปရှင်ทีมาตู้เนี่ยปัดตันดีเนี่ยมาซุ้งหน้าเนาะดีออกสรุปရှင်แล้วดีเนี่ยมาซุ้งหน้าเออ3ซุ้งมาในเนี่ยเนี่ยดีโหลนี่ตู้เนี่ยโหอซุ้งตัดชิ้นโหดีโหลမျိုးนี่กวัดติไปจะเอาแทบมั้ยเนาะนี่อะไรดิโอ้ตะขาเปลี่ยนกัดมั้ยก็ดิโลเลยาวอ่ะมั้ยดิโลเลยาวอ่ะคือคือเนี่ยรอบถัดโหบักกูถัดทุ่มมั้ยป่ะเนาะถัดทุ่มมั้ยคือคือชื่อมาทุ่มขึ้นไอ้ไดมั้ยมาตันเสียง2ขาทุ่มมั้ย
တန်းစီရနှစ်ခါထုတ်မယ်ဒီဘက်ကိုလည်းတန်းစီရနှစ်ခါထုတ်မယ်အဖျားကိုလည်းနော်ပြီးရင်အဲ့ဒီဟာလေးတွေကိုမြင်းကြောင်လေးတွေဆက်လိုက်မယ်မြင်းကြောင်လေးတွေဆက်ပြီးရင်ဒီဘက်အစုံတက်ကပတန်ကိုခောက်ပြီးတော့ဟိုဘက်မှာတော့ပြန်ထပ်မယ်ဒီရှိရေးတိတ်ကတ်ထားမယ်သူ့ရဲ့အဆုံးတက်ကလေးတွေကိုညီအောင်မှတ်မယ်နော်အဆုံးတက်ကလေးတွေကိုညီအောင်မှတ်မယ်အခုနံပါတ်4ဒီလိုလေးလာထပ်မယ်ဟောဒီလိုထပ်လို့ပြန်ဒီဘက်ကဟာကိုဒီဘက်ကိုပြန်ထပ်မယ်နော်ဒီဘက်အဆုံးတက်ကိုဒီဘက်ကိုလာပြန်ထပ်မယ်ဒီလိုလေးပြန်ထပ်မယ်ပြန်ထပ်ပြီးလို့ရှိရင်အမဒီဘက်မှာအဆုံးတောက်ကလေးကိုတိတ်ကလေးနဲ့ကတ်ပြီးလို့ရှိရင်ဒီနေရာလေးကိုမှတ်ခက်အဆုံးတဲ့နေရာလေးကိုနော်ဒီမှာကြာတော့အခုဗီဒီယိုထဲကြာတော့မမြင်ပါဆိုတော့ဒီအဆုံးတောက်ကလေးတွေကိုချစ်ပြတာကိုကိုကကိုဆိုလို့ရှိလို့ရှိရင်တော့ဘယ်နေရာဆုံးလဲဆိုတော့သိတာနော်ဒီမှာဒီဟာဆိုလို့ရှိရင်အဆုံးတောက်နော်ဟိုပက်တန်ဆက်ကူကအယောင်ကွဲနဲ့ပြဖို့ကြာတော့လေဒီလောက်ကြီးတဲ့အယောင်ကွဲဆက်ကူကမရှိဘူးလေအဖြူပေါ်မှာအဖြူပြတဲ့ခါကျတော့မမြင်ရမှာဆိုလို့နော်ဒီလိုလေးရသွားပြီဒီလိုလေးရသွားတဲ့ခါကျတော့အမဒီဘက်တွေကိုမကတ်ဘူးเนาะဒါနဲ့ဒါနဲ့တည်းကတ်လို့မရအောင်ပြီးတော့မှခွာပြီးတော့မှပြန်ကတ်မှာအခုဒီလိုလေးရသွားပြီဒီလိုလေးရသွားပြီဆိုတဲ့ခါကျတော့အမတို့ original မူရင်း pattern လေးအတိုင်းခွတ်အောင်လို့ပြန်ညှက်ယူပါเนาะဟောအောက်ပိုင်းလေးကိုလည်းဒီလိုညှက်ချလိုက်ညချပြီးအပေါ်လည်းသူ့ရဲ့မူရင်းပရိန်အတိုင်းရအောင်လို့ပြန်ညှက်မယ်နော်အဲ့လိုမျိုးလေးညှက်လိုက်တော့ခုနကတိတ်ကတ်ထားတဲ့ခါကြီးကဒီဘက်မှာပါသွားပြီပါသွားတော့ဒုပတ်တန်ရံဒီတိုင်းပြန်လာပြန်ပြက်လာတဲ့ချိန်မှာခုနကဒီဟာလေးတွေဆိုလို့ရှိရင်တိတ်ပြန်ထိန်ထားတယ်ပေါ့နော်ဒါဒီဘက်ချမ်းတိတ်မဆက်ခဲ့ဘူးနော်လိုလေးပြန်ထိန်းထားတာပြန်ထိန်းထားလိုက်ရင်မတို့ရဲ့ပက်တန်ဒီတိုင်းပြန်ထွက်လာမယ်ပြန်လိုက်ပြီးထွက်လာမယ်နော်ပြန်လိုက်ပြီးထွက်လာမယ်ဆိုတော့ချုပ်တဲ့ခါကြလို့ရှင်မတို့ကခုနကကပတ်ကိုတက်တက်ဖြတ်ထားပြီးသွားပြီမလားတက်တက်ဖြတ်သွားပြီးသွားပြီဆိုတော့အခုဒီတိုင်းလေးကိုခောက်မယ်အခုခောက်ပြီးတော့မီးဘူးကိုတေချာတိုက်မယ်နော်အခုဒီတိုင်းလေးဖြစ်အောင်ပြန်ပြီးတော့သူ့အချိုးတိုင်းလေးပြန်ခောက်ယူပြန်ခောက်ယူပြီးတော့မီးဘူးလေးကိုတေချာတိုက်မယ်တေချာတိုက်ပြီးသွားလို့ရှင်ညီမတို့ဒီဘာလို့ရမလဲဆိုတော့ဒီအပေါ်ကနေပြီးတော့ဒီခြေကျဲလေးတစ်ကြောင်းတော့ဖြစ်ဖြစ်ချုပ်လိုက်ထုတ်လိုက်လို့ရှိရင်ဒါကလမ်းမထွက်လာတော့ကွာဒီလိုမျိုးပြန်မပြန်သွားတော့ကွာเนาะအခုဒီဟူတိုက်လိုက်လို့ရှိရင်ဒီလိုအနေထားဖြစ်သွားမှာခောက်ရိုးကျူးပြီးတော့အဲဒီဟာကိုအမတို့ခြေကျဲလေးနဲ့ထိန်းလိုက်တာပေါ့တချောင်းချုပ်ပြီးထိန်းလိုက်တာပေါ့เนาะအဲ့ဒါဆိုရင်ခြေကျန်းရောနောက်ကျန်းရောဒါမျိုးနှစ်ခုရမယ်နှစ်ခုရမယ်ဆိုတော့မှအမအပေါ်မှာကပတ်တက်ပြီးနှစ်မျိုးတင်ပေးထားတယ်เนาะအခုကအပြင်ကပတ်သုံးတယ်နီးเนาะအပြင်ကပတ်နဲ့ဒီဟာနဲ့ကိုတော့ပြန်ဆက်မယ်เนาะဒါနဲ့ကိုဒီကပတ်နဲ့ဒါနဲ့ကိုဒီလိုပြန်ဆက်ပြန်ဆက်ပြီးတော့มาဘေးပူးမယ်အခုကပတ်ဆိုလို့ရှိရင်ဒါကနှစ်ဆလို့မယ်เนาะနှစ်ဆပြီးတော့มาဒီအပေါ်နှစ်ခမ်းသားကိုပြန်ဆက်ပြီးတော့အတွင်းကိုငုံမယ်เนาะအတွင်းကိုငုံပြီးတော့အမတို့ကပတ်ကလေးပြန်တက်မယ်ပေါ့ဒါဆိုလို့ရှိရင်ဒီပက်တန်လေးရမယ်เนาะအဲ့ဒါကခုနကပြတဲ့ဒီစကတ်ရဲ့ပက်တန်ဒီစကတ်ပုံစံမျိုးเนาะဒီစကတ်ပုံစံမျိုးရမယ်အဲ့ဒါဆိုရင်ဒီပက်တန်လေးပြီးသွားပြီเนาะဒီဥစ္စာကိုကိုယ့်ဘာသာကိုချုပ်ကြည့်ပါเนาะခုနကပက်တန်ကိုဒီပက်တန်လေးကိုထုတ်ပြီးသွားပြီဆိုလို့ရှိရင်ဒီစကတ်ပုံစံလေးကိုဒီစကတ်ပုံစံလေးကိုအမဘာမှမပြောဘဲနဲ့ကို့ဘာသာကိုပက်တန်တစ်ခုလောက်ဖြတ်ကြည့်ပါနော်ဘာကွာသွားမလဲဆိုတော့အခုကျောင်းသူစကတ်မှာဖြတ်ခဲ့တော့လို့ဖြတ်ဆက်ခလေးတစ်ခုပါမယ်အခုအောက်ပိုင်းကိုအခု grab လုပ်တယ်လို့လုံနည်းလေးတစ်ခုပါမယ်နော်ဒီဟာလေးကိုဖြတ်ကြည့်ပြီးသွားပြီဆိုလို့ရှိရင်ကို့ဘာသာကိုပက်တန်ဖြတ်မှားလားမှန်လားဆိုတာအမကိုလာပြန်ပြနော်အာပြပြဒီပက်တန်ကိုဖြတ်တက်သွားပြီဆိုလို့ရှိရင်သူ့နဲ့ပတ်သက်တဲ့ပုံစံလေးတွေကိုညီမတို့လှုပ်တက်သွားပြီနော်အဲ့ဒါဆိုလို့ရှိရင်ဒီအပိုင်းနဲ့ပတ်သက်ပြီးတော့ကိုသဘောပေါက်သွားပြီကျွမ်းကျင်သွားပြီလို့သတ်မှတ်လို့ရမယ်နော်အခုဒီပစာဒီဥစ္စာလေးကိုအရင်ဖြတ်ကြည့်မယ်အရင်ဖြတ်ကြည့်မယ်နော်